အားလုံးမင်္ဂလာပါကျွန်တော် YouTube channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ share လုပ်ပေးသွားမှာက Telegram ထဲမှာဒီ brother တွေတောင်းဆိုထားတဲ့ဒီ natural light portrait color ကို Mobile Lightroom နဲ့ဘယ်လိုပြင်ရမလဲဆိုတော့ကျွန်တော်ဒီနေ့ share လုပ်ပေးသွားပါမယ်ဆိုတော့ဒီ tutorial လေးမစခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးဖို့ကျွန်တော်တောင်းဆိုပါတယ် Okay ဗျဒါဆိုရင်ကျွန်တော်စလိုက်ရအောင်ဆိုတော့ကျွန်တော်ဒီပုံလေးကိုယူထားတယ်ဒီပုံက Nikon D800 ရဲ့50 1.4 နဲ့ရိုက်ထားပါပေါ့အဲ့ဆိုရင်ကျွန်တော်စပြင်မယ်နော်ဒါမှဆိုရင်ကျွန်တော်ဒီမှာ highlight နည်းနည်းများနေလို့ထင်တယ်ဗျာဆိုတော့ကျွန်တော်အရင်ဆုံး highlight နည်းနည်း short လိုက်မယ်နော်ပြီးရင်ကျွန်တော် share ကိုနည်းနည်းလေးပဲပြန်ဖွင့်မယ်သူမျက်နှာရဲ့သပင်လေးနည်းနည်းလောက်ဟွာဖြစ်အောင်လို့ပြီးရင်ကျွန်တော် white နည်းနည်းလောက်ထပ် short မယ် Okay ပြီးရင်ကျွန်တော် black ကသူ့လည်း short ထားလိုက်မယ်နော် Okay အဓိကကျွန်တော်ဒီမှာကျွန်တော် color ဘိုင်းပဲသွားမှာဆိုတော့ကျွန်တော် color ကိုတစ်ချက်ရင်သွားလိုက်တော့မယ်ကာလာမှာကကျွန်တော်ကဒီပုံမှာကျွန်တော်သုံးနေကြကာလာဖြစ်တဲ့ဒီအရွက်ကလေးတွေက diagram မှာသွားပြီးတော့လူကကြီးလေးဖြစ်သွားအောင်ဘယ်လိုပြင်ရမလဲဆိုတော့ကျွန်တော်ဒီနေ့ sharing လုပ်ပေးသွားပါမယ်ဆိုတော့အဲ့ဒါကြောင့်မလို့ဒီ video လေးကိုအဆုံးထိကြည့်ပေးဖို့ကျွန်တော် recommend လုပ်ပါတယ် Okay ဗျဒါဆိုစလိုက်မယ်နော်ဆိုတော့အရင်ဆုံးအနီထဲကနေပြီးတော့ကျွန်တော် saturation shot မယ်ဗျဘာလို့လဲဆိုတော့ကျွန်တော်ဒီပုံမှာလို့အရင်တောက်နေတဲ့အကြောင်းကြီးကျွန်တော် shot မယ်ဗျဆိုတော့ဒီမှာလိမ်မော်ရောင်သူ့ရဲ့အသားရောင်ဖြစ်တဲ့လိမ်မော်ရောင်လည်းကျွန်တော်နည်းနည်း short မယ်ပြီးရင် luminance တင်မယ်သူ့ရဲ့အသားလေးဖွေးသွားပြီ Okay orange ကိုလည်းကျွန်တော် yellow ပဲနည်းနည်းလေးရွှေ့ထားလိုက်မယ်နော် Okay ပြီးရင်ဒီမှာလည်းကျွန်တော် yellow နည်းနည်းလေး short မယ် luminance နည်းနည်းလောက်တင်မယ် Okay အစိမ်းကို Okay အစိမ်းကိုဒီလောက်ထားလိုက်မယ် hue ပြီးရင်ဒါမှ saturation ကျွန်တော် short လိုက်မယ်အဲ့မှာကျွန်တော်ကအစိမ်းကကျွန်တော်သုံးနေကြ color ပြဒီ dark ဖက်ရောက်တဲ့ color ရမှာရှော့ပြီးသွားပြီဆိုရင်ကျွန်တော်ဒီကောင်အစိမ်းကိုနည်းနည်းလေးလင်းလိုက်မယ်နော် Okay ပြီးပြီဆိုရင်အပြာကိုလည်းကျွန်တော်တို့ကတစ်ချက်လောက် hue လေးကစားကြည့်မယ်ရှော့မယ် Okay ဒီကောင်လည်းဒီဘက်သွားလိုက်မယ်နော် Okay ပြီးပြီဆိုရင်ဒီပပယ်ရောင်ကျွန်တော်ဒီမှာတော့နည်းနည်းများလေးရှော့လိုက်မယ်အောက်ကဒီဒန်းပေါ်အရောင်ကြီးတိတ်မကြိုက်လို့ pink ကိုလည်း short လိုက်နော်လင်းလိုက်မယ် Okay ပြီးတော့ပြီဆိုရင်ကျွန်တော်တို့အဝါကိုနည်းနည်းလောက်ထက်ကလေးကြည့်မှာ Okay အစိမ်းကိုကျွန်တော်တို့အမိုင်းဘက်ပဲသွားလိုက်တော့မယ် Okay အဲ့ကောင်ပြီးတော့ပြီဆိုရင်ကျွန်တော်တို့ကဒီအပေါ်ကနေပြီးတော့ဒီ main ဟိုမှာကျွန်တော် vibrance ကိုတစ်ချက်လောက်တင်လိုက် vibrance ဆိုတော့ကျွန်တော်ဒီအရောင်တွေသူနည်းနည်းလေးပိုလင်းလာနိုင်မယ်ပြီးရင် situation နည်းနည်းလောက် short လိုက်မယ်အများကြီးတော့ short ရင်တော့သူပုံရဲ့တိတ်နည်းနည်းဟိုဖြစ်သွားလိမ့်မယ်အများကြီးတော့မ short မိစေနဲ့ပေါ့ Okay ကျွန်တော် minus 10 ဝန်းကျင်လောက်ပဲကျွန်တော်ထားလိုက်မယ်ပြီးရင်လိမ်မော်ကိုကျွန်တော်နည်းနည်းလေးထက်လင်းပြီးတော့ situation နည်းနည်းလောက်ပြင်တင်ပေးလိုက်မယ်ပြီးရင်အနီရောပဲသူနှခမ်းနီလေးပို့ပြီးတော့နည်းနည်းလေးပို့ထင်းသွားလို့30 Okay ပြီးရင်ကျွန်တော် curve ကိုတွားလုံးမယ် curve မှာကကျွန်တော်ဒီမှာ highlight mid တုံးလေးနည်းနည်းလောက်ပို့ကျအောင်လုပ်လိုက်မယ်နော် mid တုံးနည်းနည်းလောက်ဆွဲတင်မယ်နည်းနည်းများပါပြီးတော့ကျွန်တော် share ထပ်ဖွင့်မယ်နော် Okay ပြီးရင်ဒီမှာ mobile light လို့ဆိုတော့ကျွန်တော် detail ကိုလည်းကျွန်တော်ဒီ mobile light က sharpening နဲ့ပဲကျွန်တော်ပြင်ပြလိုက်တော့မယ်နော် mask တက်မယ် light resolution တက်လိုက်မယ် Okay ပါပြီးရင်ဟိုဒီမှာဆိုရင်ဒီ effect ထဲကဒီမှာက clarity နည်းနည်းလောက်ထပ် short ရင်တော့ရတယ်ဒါပေမဲ့ short လိုက်တော့ပိုကောင်းတော့မ short လဲဘာမှတော့မဖြစ်ပါဘူးအရင်တော့တိတ်ပြောင်းလဲမတော့ဘူး Okay ဒါဆိုရင်ကျွန်တော် before after ကြည့်ကြည့်မယ်နော်ဒါဆိုရင် before ဒါဆိုရင် after သူ့ရဲ့အသားရောင်လေးအဓိကတော့ဒါကတော့ကျွန်တော်ရင်တော့ဒီဘယ်လိုထိုင်းကာလာကြီးကြည့်ပြီးတော့ကျွန်တော် live လုပ်ခဲ့တဲ့ကာလာပဲဗျသိလားသူ့ရဲ့အသားရောင်အဲ့လိုဒီလိုကြီးလေးပြီးရင်ဘေးကအရောင်ကလည်းတိတ်အရင်ဟိုသိလားအပူရောင်မပါတော့ဘူးဥမာအနီတို့အဝါတို့အရင်တူးချင်မှာပုံထဲမှာတောက်ကြီးမမြင်ရတော့ဒီအောင်မှဒီအစိမ်းဟွာဖြစ်အောင်လို့ကိုယ့်ကိုကြိုက်တယ်လို့ပြန်ပြီးတော့ပြင်လို့ရတယ်ဟောတဲ့လားဒီဒါကတော့ကျွန်တော်ကြိုက်တဲ့အစိမ်းရဲ့ level ပေါ့အဲ့မှာမဟုတ်ကိုကဒီထက်ပိုပြီးတော့
အစိမ်းကို dark ဖက်ရောက်ချင်တယ်ဆိုလဲထပ်ပြင်လို့ရတယ်ထပ်ကလီလို့ရတယ်ဆိုတော့ဒါကတော့ကျွန်တော်ကြိုက်တဲ့အစိမ်းကိုဒါကတော့ကိုယ့်ကိုထပ်ပြီးတော့ကလီလို့ရပါတယ်ဒီကမှအစိမ်းမဟုတ်ကိုတဲ့အဝါသွားခြင်းတယ်ဆိုလဲဒီမှာဒီ hue တွေကအဝါကိုသွားပြီးတော့အစိမ်းနဲ့အဝါကိုသွားပြီးတော့ကိုကြိုက်တဲ့ color တွေသွားလို့ရပါဆိုတော့ကျွန်တော်ဒီမှာတော့အစိမ်းဝယ်တစ်ချက်လုပ်ပေးလိုက်တော့မယ်အဲဆိုကျွန်တော်အစိမ်းကြိုက်လို့ပါဆိုတော့ဒီမှာဆိုရင်ကျွန်တော် dark ဖက်ရအောင်သွားလိုက်မယ် okay ဆိုတော့ဒီလောက်တော့ပါပဲဆိုတော့ဒီမှာဆိုရင် before after ပြင်ပြမယ်ဒီကောင်က before ဒါ after ဆိုတော့ဒီရကိုကျွန်တော်တခြားပုံတွေမှာတစ်ချက်တော့သုံးကြည့်မယ် okay ပါဒါဆိုရင်ဒီမှာနောက်တစ်ပုံမှာကျွန်တော်ထည့်ကြည့်မယ်နော်ဒီ preset ကိုဒီ video ရဲ့တနေရာမှာကျွန်တော် password လေးထည့်ပေးထားပါမယ် DNG လိုချင်တဲ့လူကအဲ့ password လေးနဲ့ DNG ယူလို့ရပါတယ်ဆိုတော့ဒါဆို paste လုပ်ပြီးသွားရင်ပုံကနည်းနည်းလေးမှောင်နေသေးတယ်အဲ့ဒါကျွန်တော်တို့မှာ exposure လေးနည်းနည်းလောက်တင်လိုက်ရတယ်အများကြီးတော့ထပ်လုပ်စရာမလိုတော့ okay ပါဒါဆိုရင် before after နောက်တော့ထပ်ပြင်ကြည့်မယ်နော်paste ပြီးရင် exposure နည်းနည်းလေးတင် okay ပါဒါဆိုရင် before after okay ပါဗျဒီလောက်ဆိုရင်ဒါ live လို့ကြည့်လို့ရမယ်လို့ထင်ပါတယ်တကယ်လို့လောက်ရတာတခုခုနားမလဲတာတွေ့ရင်ဘာရင်ကျွန်တော်ရဲ့ဒီ YouTube ဗီဒီယိုရဲ့အောက်မှာ comment ပေးခဲ့လို့ရပါတယ်ကျွန်တော်ဘယ်လိုလောက်ရမလဲဆိုတော့ကျွန်တော်အကြံဉာဏ်ထပ်ပေးပါမယ်ဆိုတော့ဒီဗီဒီယိုလေးကိုကြားရင် like and share လေးလုပ်ပေးပါကျွန်တော်ရဲ့ YouTube channel ကိုလည်း subscribe လုပ်ပေးထားပါအားလုံးအများကြီးကျေးဇူးတင်ပါတယ်နောက်ရက်ဒီမှာလည်းကျွန်တော်ဗီဒီယိုတွေထပ်ပြီးတော့တင်ပေးသွားပါဦးမယ်ဗျ